ကျခုကမှာဆိုရင်တောက်ကြသားသမီးတွေအတွက်တပတ်တာအတွင်းကံကြမ္မာကံစားတာကိုတဲတော်နှမိတ်များနဲ့ကျွန်တော်တို့လမ်းညွှန်ဟောကြားပြီးသွားမှာဖြစ်ပါတယ်အဲ့တော့23မှ4ရက်ဇူလိုင်လ26ရက်နေ့တနင်္ဂနွေနေ့ကနေစပြီးတော့30ရက်ဇူလိုင်လ26ရက်နေ့တနင်္ဂနွေနေ့ကနေစပြီးတော့30ရက်ဇူလိုင်လ26ရက်နေ့ဒီတပတ်တာအတွင်းကံကြမ္မာဟုတောက်ကြသားသမီးတွေအတွက်ကျွန်တော်တို့ကြည့်လိုက်ကြရအောင်အခုချိုးမဲ့ကပ်
Garo, number Sate Lucore, Manuzai, Cabiapi Bare, not Terra Name, number Sate, Manuzai, Cabiapi Bare. I don't dig a Viacha de Drajan, Tauja, the other media, Ninazo, eh? Tidwadama Lungamiapu, Sign behind Lungami and Shida to Miapu Yaguatema Manalu Ramu, no? Yantown Ramu, Jansown Ramu. ดาမျိုးအခြေအနေတွေပေါ့နော်လူငယ်များဘုရင်အတိုက်ခိုက်ရန်စကားများတာတွေဖြစ်တတ်တယ်အဲ့လားလုပ်ငန်းပြန်ရှင်းလဲလုပ်ငန်းပြန်တောင်းတဲ့တဲ့တော့တပတ်နဲ့တပတ်မနာလိုတာစိုင်းပြန်ရှင်းမနာလိုတာအတိုက်ခံဖြစ်တာဟဲ့လားရန်ဆောင်တာဒါမျိုးတွေဖြစ်ပေါ်တတ်တယ်အဲ့လားရက်ွက်ထဲမှာနေတဲ့အိနီနာချင်းဘယ်သူဘယ်သူနဲ့အစာမကြီးတာမကြီးလဲတာဒါမျိုးတွေပေါ့အဲ့တော့ဒီကဗျာဒီရန်အတိုက်ခံဟုကိ
ဒီကြီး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 ကြီ
No, quasi guda me lumuris, quasi guda me la luna chini, quasi gudabu, and need hama she de jama in a butter de ludis, quasi guda muri, omi male me. Arilue, Ema, Madoda sa, Kalodida, Timi Gamida, and Nadia Pida, ala, Madoda sa, Tigida, Yara, Damuli, Pita de, Tipue, Gimo Bau, ala jama in a butter and chujara, need hama, Meshiba, jama I gone at chini ma shiba. တပတ်တာမှာဒီလိုရှိရင်သူဘက်ကမှန်တယ်ကိုဘက်ကမှားတယ်တပတ်နဲ့တပတ်ဟုတ်လားလွန်ဆွဲတာမျိုးတွေဖြစ်တာပါတယ်စီးပွားရေးမှာလုပ်ငန်းမှာငွေကြီးမှာဟုတ်လားစသဖြင့်ဒီလိုကိစ္စတွေမှာချစ်သူကိစ္စအိမ်တော်ကြီးကိစ္စတွေမှာတပတ်နဲ့တပတ်လွန်ဆွဲတာအားပြိုင်တာဒါမျိုးတွေအားဆန်းတာဒါမျိုးတွေဖြစ်တာပါတယ်အဲ့တော့ဒီလိုကမျိုးတွေဖြစ်လို့ရှိရင်တော့တခုသတိထားမှာမှန်ကန်တဲ့နီလန်မျှတာတဲ့
ဒီနေ့ကိုစူးဝရက်ကန်တရားကိုပိုင်ဆိုင်ပါလိမ့်မယ်အဲ့တော့အဲ့ဒီလိုအခြေအနေမျိုးတွေမှာတောက်ကြတာသမီးတွေကရှိနေမှာဆိုရင်တော့အခုပြောတဲ့အတိုင်းသတိလေးထားပါညံလေးစိုက်ပါเนาะမေတ္တာမပြတ်ပါစေနဲ့အဲ့တော့တပတ်တာအတွင်းမှာဆိုလို့ရှိရင်ဟာလာလုပ်ငန်းတွေစမဲ့သူတွေအတွက်ကောင်းတယ်အလုပ်တစ်တွေစတဲ့နဲ့လုပ်ငန်းတူးချက်တဲ့နဲ့ကောင်းမြတ်တဲ့အခြေအနေမှာရှိတယ်ဟာလာစီးပွားရေးပြ
ကျွန်တော်တို့ကိစ္စအလုံးရှောင်မဲ့ကိစ္စတွေအတွက်ကောင်းတယ်လုပ်ငန်းတူးချဲ့မဲ့ကိစ္စတွေကောင်းတယ်ဆိုင်ကနာအစ်စိုင်းပုတ်ချိတ်မဲ့ဒီအတွက်တွေဆိုရင်ကောင်းပါတယ်အဲ့တော့လူငယ်များဖို့ဆိုရင်အခြေအမှပြိပက္ခလေးတွေဖြစ်တတ်တယ်ပေါ့နော်အဆင်ပြေနေတဲ့အခြေအကိစ္စတွေမှာပြိပက္ခဖြစ်တယ်အိမ်တော်ကြီးနဲ့ပတ်သက်လို့ရှိရင်လည်းသတိထားပါအိမ်တော်ကြီးကောင်းတယ်လို့เนาะຢາກိုင်းတို့
Yazuma. No, Yaga, I know, Amyazo no county there. At a day, I'm a chose Yaga, I know, Chosanga Yaga, I know, he county at Chinuro, Pinesai Mare, Dudo Nyale, Mimi and Yam, Mimi is Zuene, Bouncer, Juza, Dwamas, and Dijamaga, Pugone, Tabadao, Pinesayama, Pibar. At a Dibada, Pubido, Gaunet, Ganquin Lanu, Nanda Bimudu, Yashia Leon, so in. No, the Guji Piama. No, the Guji Piama. Taudoy, Naqua. No, Ninzi Band of Way. Eddie Hamu, Lugia Pi, Pugone, the Badao, Pansavam. I don't, the Guji Pia Domo Zedi to Suzuma. Taudoy, Naqua, Ninzi Band of Way, Lugia Pi, Pubido Common, the Badao,
ပိုင်ဆိုင်မှာဖြစ်ပါတယ်တပတ်တာအတွက်အကျိုးပေးတဲ့ကဏ္ဍလက်ကြီးကဏ္ဍဒီနှစ်ကဏ္ဍဖြစ်ပါတယ်တပတ်တာအတွက်အကောင်းဆုံးသောအကျိုးပေးအကြောင်းဒီအနီရောင်ဒို့မဟုတ်အဖြူရောင်ဒီအကျိုးပေးတဲ့အကြောင်းဖြစ်ပါတယ်တောက်ကြတာသမီးတွေအတွက်ကျွန်တော်တို့လမ်းညွှန်ဟောကြားခဲ့တာပါ